လူကောင်းတယောက်ဖြစ်အောင်ဘလို့နေတင့်တလဲဆိုတာငင်းခုံရင်နဲ့အချိန်ရမဖြုံးပါနဲ့လူကောင်းတယောက်ဖြစ်အောင်နေပြလိုက်စမ်းပါနှလုံးသားရဲ့ခါတိမှုတွေကိုထိန်းချုပ်ပါအမုန်းတရားတွေအမုန်းတရားတွေပေးတာဟာဘာကောင်းကျိုးမှပြန်ရမှာမဟုတ်ဘူးစိတ်ရှိတဲ့လူတစ်ယောက်ရဲ့ဒေါသကိုတတိထားပါနဂါးတကောင်လိုဉာဏ်ပညာကြီးပြီးတော့မှဂျိုးငှက်လိုမျိုးမတိုက်ခိုက်တတ်တဲ့နုညံ့ညင်သာတဲ့ငှက်ကလေးတကောင်လိုနေပါတကြီးရိုးတယောက်အိမ်ထဲမှာရှိနေတာဟာအဲ့ဒီအိမ်ဟာအိမ်ကောင်းတစ်ခုဆိုတဲ့လက္ခဏာတစ်ခုပါပဲကံဆိုးခြင်းကဉာဏ်ပညာကိုမတိုက်ခိုက်နိုင်ပေမဲ့ဉာဏ်ပညာကတော့ကံဆိုးခြင်းကိုတိုက်ခိုက်နာကျင်အောင်လုပ်နိုင်တယ်ဉာဏ်ပညာကြီးမားတဲ့သူတွေဟာကံမဆိုးတော့ဘူးဒီတော့ဉာဏ်ပညာကြီးအောင်လုပ်ပါကိုအဖိုးဖွားတွေရေဂုံတိတ်ခါတွေတဲကိုကိုကနေရောညရောဂုံတိတ်ခါတွေပေါင်းထည့်ပေးရမယ်အလဲထိုးခံရခြင်းဆိုတာဟာတဏ္မာမှုတွေပိုပိုတိုးလာဖို့အတွက်သင်ကြားပေးနိုင်တဲ့ကျောင်းတော်ကြီးတစ်ခုပဲတက်ကြွတဲ့တိုက်ခိုက်မှုတွေနဲ့အတူဘဝကိုရင်ဆိုင်ဖို့ရှေ့ဆက်သွားရမယ်လုံလောက်ယုံကအများကြီးဆိုတာထက်ပိုကောင်းပါတယ်မင်းကောင်းတာတွေလှုပ်ပြီးတော့မှအဲ့ဒီလှုပ်ဆောင်ချက်တွေကိုပင်လေတဲ့ဖြစ်ချကြည့်လိုက်ပါလားငါတွေကတော့မင်းကောင်းတာလှုပ်ခဲ့တာကိုသိမှာမဟုတ်ဘူးဒါပေမဲ့လောကကြီးကတော့သိတယ်ပေးရတာဟာဂုံရှိတယ်ဆုံရှုံရတာကတော့ဝမ်းနဲ့နာကျင်စရာကောင်းတယ်မနာလိုမှုဆိုတာစိတ်ရဲ့သေးဖွဲတဲ့အရာကလေးတစ်ခုပါအကြောက်တရားကင်းမဲ့တဲ့စိတ်ကတရဖူတွေကိုရဖို့အမြန်ဆုံးယူဆောင်ပေးနိုင်တယ်ပျော်ရွှင်မှုဆိုတာရမ်းမာရေးကောင်းမွန်ခြင်းဆိုတာထဲမှာရှိတယ်နေအောင်ကြီးတွေငါအပေါ်မှာရောက်နေမှာတော့လကငါ့အတွက်ဘာရေးကြီးအောင်ပါလဲပင်လယ်ထဲမှာရေနှစ်သေးတဲ့သူတွေထက်ဝိုင်းခွက်ထဲမှာရေနှစ်သေးတဲ့သူတွေကပိုများတယ်စိတ်ကူးစိတ်တန်းဆိုတာစိတ်ရဲ့မျက်လုံးပဲအကြုတွေကအင်ပါယာအတွက်တိုက်ခိုက်တယ်အယူတွေကတော့လက်ခုပ်တန်တွေနဲ့ချီးမြှောက်မှုတွေအတွက်တိုက်ခိုက်တယ်အဖေနဲ့အမေတေဆုံးသွားတဲ့သူကိုမိဘမဲ့လို့မခေါ်ဘူးအချစ်မရှိဘဟုတုတာမရှိတဲ့နှလုံးသားတစ်ခုနဲ့စိတ်ကိုပိုင်ဆိုင်ထားတဲ့သူကိုပဲမိဘမဲ့လို့ခေါ်တာဒါကတော့ကျွန်တော်ရဲ့လူငယ်တွေနဲ့ကျွန်တော်ရဲ့မိတ်ဆွေတွေအတွက်ဘဝအတွက်တန်ဖိုးရှိတဲ့ဆိုရွေးတွေပဲဖြစ်ပါတယ်ကျွန်တော်ရဲ့လူငယ်တွေနဲ့ကျွန်တော်ရဲ့မိတ်ဆွေတွေဟာလေနေ့တစ်နေ့ကိုပျော်ပျော်ရွှင်ရွှင်ဖြတ်သန်းရင်းနဲ့အောင်မြင်ပျော်ရွှင်တဲ့ဘဝတွေကိုရကြပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်ကျွန်တော်ကတော့ကိုညာလေးအောင်ပါခင်ဗျာ